လာပြီ iri, ino, u, ja a, Ke, းတော့ကျွန်တော်စနေသားသမီးတွေအတွက်တပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့12ဖေဖော်ဝါရီလ2023တနင်္ဂနွေနေ့ကနေစပြီးတော့18ဖေဖော်ဝါရီလဟဲ့လား2023စနေနေ့ဒီတပတ်တာအတွင်းကံကြမ္မာအခြေအနေကိုစနေသားသမီးတွေအတွက်ကျွန်တော်တို့ကြည့်လိုက်ကြရအောင်။ဒီစနေသားအသည်တွေကတော့ကျွန်တော်နံပါတ်1စိုးရဲတွဲလောင်းစွဲကတ်ပြားဖြစ်ပါတယ်။နံပါတ်1တွဲလောင်းစွဲကတ်ပြား အဲ့တော့မိမိကြောင်းမဟုတ်ဘဲနဲ့တခြားသူတွေကိုအချိန်ပေးရတာကို့အကျိုးအတွက်သူများအကျိုးလုပ်ရတာမျိုးတွေတမားအကူညီတောင်းတာတွေကိုလိုက်လုံနေရတာမျိုးတွေဖြစ်ပါတယ်အဲ့တော့ကို့ကြောင်းမဟုတ်ဘဲနဲ့သူများကြောင်းကို့ရဲ့အလုပ်တွေထိခိုက်တာငွေချေးတွေထိခိုက်တာမျိုးတွေဖြစ်ပါတယ်ငွေချေးချက်တဲကျုံတက်တဲ့အခက်ခဲတွေးတက်တဲ့ငွေချေးနဲ့ပတ်သက်ရမပြေလည်တာမျိုးတွေဖြစ်တတ်တယ်ငွေချေးအာမခံတာငွေချေးနဲ့ပတ်သက်ရရှားဝင်ပါတာငွေဝေးငွေယူကိစ္စတွေလှုပ်ဖို့အတွက်တတိထားတာတတိထားရမှာတွေဖြစ်ပါတယ်အဲ့တော့ ကြ e ာ que, de os, းဝင်ပါတာငွေကြီးနဲ့ငွေကြီးနဲ့အာမသွားခါနာလွယ်လွယ်ကရီးပေးလိုက်တာဒါမျိုးတွေမလုပ်တဲ့တပတ်တာဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်လို့ရှိရင်အဲဒါဆွမ်းနာပြောသလိုအပေးအယူတွေအဝင်အထွက်တွေစသဖြင့်ဓာရီမှာတတိထားမဲ့တပတ်တာဖြစ်ပါတယ်ငွေကုံကြီးချက်များတဲ့ဝင်ငွေထွက်ငွေမမျှမှုစတာမျိုးတွေဖြစ်တတ်တယ်မကောင်းတဲ့ခီးတွေသွားတတ်တယ်ခီးနဲ့ပတ်သက်အချိန်ကုန်လူပန်းဖြစ်တတ်တယ်အဲ့တော့ခီးကိစ္စတွေတပတ်တာမှာခိတ္တတီးခံပြီးတော့ရှောင်းပါလုပ်ငန်းသက်စတင်မယ်လုပ်ငန်းတိုးချက်မယ် ဆိုင်ကနာယုံငံဖွင့်မှာစတဲ့ဒီလိုကိစ္စမျိုးတွေပေါ်ပေါက်တတ်တော့ညာလဲမလုံးတင်သေးတဲ့တပတ်တာဖြစ်ပါတယ်ခိတ္တသီးခံပါအဲဒီလိုပဲအခြေရေးကိစ္စတို့အိမ်တော်ရေးကိစ္စတို့သူကသူပြေလည်နေတာနေဒီဒီပတ်ကြာကြာမှနားလေမှုလွဲတာမပြေလည်တာဒုမုတ်တခြားတက်ရောက်ရောက်ကဈာဝဝင်လိုက်လို့အခြားအကြောင်းချင်းဟာကိစ္စကြောင့်ဟဲ့လားနားလေမှုလွဲပြီးအခြေရေးကိစ္စတွေမှာမပြေလည်တာထိငောကြံ့ညာသွားတာเนาะပြဿနာတတ်တာမျိုးတွေဖြစ်တတ်ပါလေ တိုးတော့အဲ့လိုဖြစ်လို့ရှိရင်လည်းခစ်တတ်ပါပဲပြင်းတော့ပြန်လဲအစင်ပြေလာပြန်ကောင်းလာမှာဖြစ်ပါတယ်အဲ့တော့ချစ်သူနဲ့လမ်းခွဲတာမျိုးတွေအထိလည်းဖြစ်တတ်ပါပဲအဲ့တော့အလောက်လျှောက်မဲ့အင်တာဗျူးဖြစ်မဲ့စံပွဲဖြစ်မဲ့ယာရုတိုးဘုကိစ္စတွေစီမံဆောင်ရွက်မဲ့ဆိုရင်တော့ဒီတစ်ပတ်တောင်မလုပ်သင့်သေးပါဘူးခစ်တတ်ညိန်တွေတက်มาတယ်တိခันတွေတက်มาတယ်ဈေးမိုင်းနဲ့ပတ်သက်ခြောက်ခါအဆိမ့်အမြစ်ကြောင်ကြိုက်ကြောင်မူလီရိုးလီအောင်စတဲ့ဒီလိုဟာမျိုးလေးတွေဖြစ်တတ်ပါတယ်အဲ့လိုဟာမျိုးတွေဖြစ်ရင်လဲစိုးရင်စီရတော့မရှိဘူးဟလာ ပြန်ပြီးတော့ကောင်းနိုင်တဲ့အခြေအနေမှာဖြစ်ပါတယ်။အရင်ဆိုရင်ဘုမလို့ဘူးဟုတ်လား။ဖြစ်တာတော့အဲဖြစ်တတ်တဲ့သဘောမှာရှိပါတယ်။ကိုယ်ကမလွတ်မလတ်တာမပေါ့မပါတာမျိုးတွေဖြစ်တတ်တယ်။ကြယ်ဟုတ်ပြီဒါဆိုရင်အိမ်တော်တဲ့ခြေတူကြီးသားတွေအဖို့ဆိုရင်တော့ရုပ်တရက်ကိုဝင်ရတာမျိုးတွေဖြစ်တတ်တယ်။ကိုဝင်မရကျင်တော့သတိထားပြီးတော့ခရီးဆိုက်ပါ။အဲ့တော့ကိုကသူများနဲ့အမြင်မတူပဲနဲ့အမြင်တွေတစ်မျိုးထူးဆန်းနေတာမျိုးနားလည်မှုလွဲတာမျိုးတွေဖြစ်တတ်ပါ လူမွေးနဲ့ပတ်သက်မျက်နှာပြက်ဆရာကိစ္စမျိုးတွေပေါ်ပေါက်ကြုံနေတာမျိုးတွေဖြစ်တတ်ပါတယ်။အယောင်းဝင်တဲ့ပတ်သက်ရောအယောင်းဝင်အေးတာအယောင်းဝင်ထိုင်းတာယောင်းမကောင်းတာဓာမျိုးတွေဖြစ်တတ်ပါတယ်။စီးပွားရေးငွေကြေးအလုပ်အကိုင်းဆတဲ့အရေးတွေမှာအနှဲငယ်ညံ့တာအနှဲငယ်အစမပြေဖြစ်တာเนาะအနှဲငယ်ပေါ့เนาะအားပြော့လာတာမျိုးလေးတွေဖြစ်တတ်ပါတယ်။အဲ့တော့ဒီတစ်ပတ်လာသည်ဆန်တိသားသမီးတွေအတွက်အနှိမ့်ကျုတ်လာမယ်ဆိုရင်ကိုယ်ဟာရှေ့ို့လဲမတွန်းနိုင်နောက်ကိုလဲမဆုံနိုင်မင်းနဲ့ ကိုလိုကန့်လွတ်လိုတန်လန်းမပြီးမပြတ်ဆိုတာမျိုးတွေဖြစ်တတ်ပါတယ်။ယုတ်တိရပြဒနာတတ်တတ်တဲ့အခက်ခဲပေါ်တတ်တဲ့တပတ်တာဖြစ်ပါတယ်။အဲ့တော့မိသူ့ပင်ဆိုစေကမှုစနေသားသမီးတွေအတွက်တပတ်တာအတွင်းမှာရှင်တော့ကန့်မေးမိန်ပြီးတော့ညံ့နေတဲ့တပတ်တာဖြစ်တဲ့အတွဲကြောင့်ဘာမစူပေါ့အဆစအရရမှာဟဲ့လားငိမ်နေတည်နေပေါ့ကိုယ့်ရဲ့လုပ်ငန်းဆောင်တာအတီးဒီလက်ရှိလှုပ်ရှားနေတဲ့အချိန်ဤအတီးဒီမှာမပြတ်ရွံ့အောင်ထိန်းသိမ်းစောင့်ရှောက်ပြီးတော့ပဲနေပါ တဘတ်တာမှာဘာ ਉ ့မှမကွန့်ပါနဲ့ဘာ ਉ ့မှမညွန့်ပါနဲ့ဘာ ਉ ့မှမချက်ထွင်ပါနဲ့မတူးချက်ပါနဲ့ခိတ္တသီခံဆောင်ဆိုင်မှာလို့ကျွန်တော်တို့ပြောကြပြပါစီအဲ့တော့ဒီလိုကံအနှဲငယ်ညံ့တဲ့တဘတ်တာဖြစ်တဲ့အကြောင်းစနေသားသမီးတွေအတွက်ယရေရလို့ပို့တင်ပါရယ်ယရေရအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့မိမိရဲ့အိမ်ဖ ያ မှာဖျောင်းတိုင်ညောင်စုံ၃နိုင်လှူပါနေ့စဉ်လှူပါအဲ့တော့အဲ့ဒီလိုပဲကျွန်တော်တို့တဘတ်တာအတွက်ကောင်းချီးပြုမဲ့အကျိုးပေးတဲ့အကြောင်းဆိုရင်တော့ဟလာခရမ်းရောင်နဲ့ ဟုတ်လားအပြာရောင်ဖျော့ဖျော့တို့နော်ဘလူးစကိုင်းအရောင်ဖျော့ဖျော့တို့ဖြစ်ပြီးတော့ကောင်းချိုးပြုတ်မဲ့အချိုးပြေးမဲ့အရောင်ဆိုရင်တော့ကောင်းချိုးပြုတ်မဲ့အချိုးပြေးတဲ့လက်ရွှင်ကနန်းဆိုရင်တော့၃ကနန်းဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့စနေသားသမီးတွေအတော့ညီကောင်းချုပ်လမ်းညွန့်ဟောကြားပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်အခုဟောကြားတဲ့နော်ကံကြမ္မာဖတ်တဲ့အပေါ်မှာမိမိရဲ့ဉာဏ်မိမိရဲ့အတွေးခေါ်နဲ့စဉ်းစစ်ဝေဖန်ချိန်ချိန်နိုင်ပြီးတော့ ဘလိုပဲဖြစ်ဖြစ်ကောင်းတဲ့ကံအလှဲ့အပြောင်းနေကောင်းသောကောင်းချီးစပါးတွေသာရရှိကြပါစေလို့ခွန်ရသသည်များကိုကြည့်ရှုသူများကိုသံဃာပြွတိုက်တွန်းဆုတောင်းပေးရင်အလုံးပဲနှလုံးစိမ်ကအေးချမ်းပါစေ။